င်္ဂလာပါခင်ဗျာပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်ကနေ9ရက်ထိကျင်းပခဲ့တဲ့တပတ်အတွင်းလွှတ်တော်ဆိုင်ရာမြင်ကွင်းတွေကိုတင်ဆက်ပေးပါတော့မယ်ပြီးခဲ့တဲ့တပတ်ကလွှတ်တော်အတွင်းမှာပြည်သူလူထုတွေအတွက်စိတ်ဝင်စားစောင့်ကြည့်စရာရင်သန့်ရှုမောပွေရာတွေအများပြားပါဝင်ခဲ့တာပါပြည်သူလူထုမခံမရနိုင်ဖြစ်ခဲ့ကြတဲ့ဝင်ကြီးဦးအောင်မြင့်ရဲ့စကားတွေဒူချီရာတန်ရွာမီလောင်မှုနဲ့ပတ်သက်ပြီးပြည်သူလူတော်ကိုယ်စားလှယ်ဦးရွှေမောင်ရဲ့စကားတွေဘသူကျူးလွန်တယ်လဲဆိုတော့ကျွန်တော်အဲ့ဒီရေကကျူးလွန်တယ်ဆိုတော့ကျွန်တော်ပုံဖော်လို့ရတယ်ကျွန်တော်လည်းမျက်စိနဲ့မမြင်ဘူးလေဒါပေမဲ့ပုံဖော်ယူလို့ရတယ်တပ်သိမ်းမြေတသိမ်းခွဲကျော်ပြန်ပေးမယ်ကိစ္စကျန်းမာရေးလုပ်ငန်းတွေနောက်နေနေကြောင်းပြောဆိုချက်တွေစရာဒီအပြင်လိုအပ်တာတဲ့ဘတ်ဂျက်တွေပို့တောင်းနေတဲ့ကိစ္စတွေစသဖြင့်လွှတ်တော်ရရမှာရင်သက်ရှုမောပွဲဖြစ်ခဲ့ကြရပါတယ်ဝင်းမြွေးနဲ့ရေလုံငန်းကျေးလက်ဒေသဖွံ့ဖြိုးရေးဝန်ကြီးဦးအောင်မြင့်ရဲ့ဇန်နဝါရီလ28ရက်မကွေးတရာကောက်ရွာနေလေပါရိုက်ကိစ္စဘယ်နိုင်ငံရေးသမားကိုမှဂယုမဆိုင်ဆိုတဲ့ကိစ္စတွေဟာပြီးခဲ့တဲ့တပတ်လွှတ်တော်ထဲမှာရိုက်ခတ်လာခဲ့ပါတယ်လွှတ်တော်ကိုယ်စားလှယ်ဒီကဝင်ကြီးအုံမြင့်ကိစ္စအရေးယူဖို့အဆိုတွေတင်သွင်းခဲ့ကြပါတယ်ရောင်ကျုပ်ဝင်ကြီးဦးအောင်မြင့်ရဲ့ကြောကြားချက်နဲ့ဆက်လက်ပြီးအများဆုံးတောင်းဖြည့်ရှင်းပေးနိုင်ပါများဒီကြောင့်ဆင်းဆွေရတဲ့တုံးတော့ဆွေးနွေးပေးမှာဒီဇက်ကစီနေတဲ့လူကြီးကွာခတ်စီတော့ဝဲဝဲစီတော့သုံးလုံးများနေတော့မကျေနပ်မှုများကိုဖြစ်ပေါ်လာစေရန်နဲ့ဘလိုလားတော့အပြုမှုများပေါ်ပေါက်အောင်လှုပ်ဆော်ရာရောက်စေနိုင်ပါသောအစိုးရဘက်ကလည်းဥုံမြင့်ကိစ္စကိုအရေးတယူပြန်လည်ဖြေရှင်းခဲ့ရပါတယ်ဟောဒီဒေသမှာ9မိနစ်လောက်ကြာပြီးမှဆောင်ရဲ့ကိစ္စဆိုတဲ့ကာကြောင့်ရှင်ဒီဒေသကနေတွေ့ရတာပါဆွေမျိုးရင်းချာဘောထတာကျွန်တော်တို့ကမှာဆက်ပြီးပြောရအောင်ပါရှင်။ပိုင်ရဲ့ဘူလာပိုင်ရှင်ဖြစ်တဲ့နိုင်ငံတော်ကနိုင်ငံသားတွေကပြောရတာဒီလိုပမာမခမလေးမစားတိုင်းရင်းပြပြရုပ်စုဆက်ဆံတာဝေကျုပ်ချုပ်ကိုချင်အောင်ခိုင်းဘူးမဟုတ်တရင်ကြားရခြင်းစားလို့ဘူလိုစားလို့လို့ဟုတ်ကဲ့နော် thank you ဒါကလည်းဒီလိုလာဖို့ဆိုတော့ဘာလို့ဆိုတော့ပါလဲဟောသူတို့ရဲ့လူတွေရဲ့သဘောထားရဲ့တိကျကပြည်သူလူတွေရဲ့သဘောထားရဲ့တိကျကသိရေးကြည့်တယ်လေဟုတ်ပါနော်ဒါတို့ထက်သမစင်လာလို့ဖြစ်နော်တောင်းမြန်ကမ်းကမ်းတင်ပါကျေးဇူးနောက်တစ်ခုကတော့ပြန်ရဖို့မလွယ်တော့တဲ့တမတော်သိမ်းမြေဧကတသိန်းခွဲကျော်ကိုပြန်ပေးတော့မယ်သတင်းဖြစ်ပါတယ်ဒီသတင်းဟာလည်းထူးခြားခဲ့တာပါဝင်ကြီးဦးအောင်မြင့်ရဲ့ပြောဆိုချက်ကိစ္စလိုပဲမောင်တော်မျိုးနဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်ဦးရွှေမောင်ရဲ့ပြောကြားချက်ဟာလည်းပြည်သူလူထုကစိတ်ဝင်စားခဲ့ပါတယ်ကိုယ်စားလှယ်ဦးရွှေမောင်ကဒူချီရာတန်းမီးရှို့မှုဟာရဲတွေရဲ့လက်ချက်ဒါမှမဟုတ်ရဲတွေပတ်သက်နေတယ်လို့ပြောခဲ့တာကြောင့်မမနေ့ကခေါ်ပြီးမှစစ်တယ်ဆိုတော့ဒါမီဒီယာတွေကပြောတာပါလေဒါပေမဲ့ကျွန်တော်နဲ့ဒီရေမှူးကြီးမြင့်သူကဆက်သွယ်တဲ့ခါကျတော့ဒါကျွန်တော်တို့ကဥရွှေမုံနဲ့တွေ့လို့ပါတယ်ဟောတော့တင့်တော်တဲ့နေရာတစ်ခုမှာအဲ့လိုပြောတဲ့ခါကျတော့တင်းနေရဘူးဆိုတော့ကျွန်တော်ကလည်းကောင်းပါပြီအဲ့ဒါဆိုတော့ဒါကျွန်တော်တို့ပြည်ထောင်စုဌာနချုပ်ဝေးတယ်မှာကျွန်တော်တို့အဆောက်မှာဒီအေးတွေ့ခန်းရှိတယ်အဲ့ဒီမှာတွေ့လို့ရပါတယ်ဆိုတော့ဒါကောင်းကောင်းမွန်မွန်ပဲလာပြီးမှကျွန်တော်တို့တွေ့တယ်ကျမ်းမာရေးနဲ့ပတ်သက်လို့လည်းဘ ਹੁ ချုပ်ကင်မှုဟာကျမ်းမာရေးကိစ္စတွေဆောင်ရွက်ရမှာနှောင့်နှေးစေတယ်လို့ပြည်သူ့လွှတ်တော်ကျန်းမာရေးကော်မတီကကျန်းမာရေးဝန်ကြီးဌာနကိုထောက်ပြခဲ့ပါတယ်ဝန်ကြီးဌာနတွေကဘတ်ဂျက်ငွေတွေကိုလိုလာတဲ့ပုံမူတောင်းခံနေတယ်ဆိုတာကိုတော့ပြည်သူ့လွှတ်တော်ငွေစည်းပူးပေါင်းကော်မတီကဖေဖော်ဝါရီလ5ရက်မှာပြည်ထောင်စုလွှတ်တော်မှာတင်ပြခဲ့ပါတယ်ဝန်တိအာဂစားကွန်ကြီးဝန်တိအာဂစားကွန်ကြီးကဖွင့်ပွဲခံခံရလုပ်ခဲ့ပြီးတော့တိတ်ပွဲလည်းတကယ်ခံခံရလုပ်ခဲ့တာ28ချိန်မြောက်စီကင်းကြီးကိုအဲ့ဒီပြင်ခဏကြည့်မြောက်မတန်ဆွမ်းအားစားပြိုင်ပွဲလည်းလုပ်ခဲ့ပြီ။အဲ့ဒါကြီးကိုတခါတန်ပေါင်း9900ကျော်လိုတယ်ဆိုပြီးထပ်တင်ထားတာ။ပြီးတော့ဒါတင်တာလည်းရထားချက်ဆိုတော့မလုပ်ရသေးတဲ့အလုပ်တွေကိုတင်ရတာဖြစ်တယ်။
ကွင်းကြီးကပြီးနေပြီ complete ဘာမှကိုမလိုတော့ဘူးဒီလိုမလိုတော့တဲ့ကွင်းကြီးကိုတန်ပေါင်း9900ဆိုတော့တန်ပေါင်း1000နီးပါးပေါ့အဲ့ဆိုရင်ဟိုဘီလီယံနဲ့ချီတဲ့ငွေပေါ့အဲ့ဒါဘာအတွက်လုံးမှလဲဒီကွင်းကြီးကပြီးနေပြီဆိုတော့ကျွန်တော်တို့ကတပြားမှပေးစရာမလိုဘူးဆိုတော့ကျွန်တော်အားလုံးထုတ်ရအောင်အဲ့လိုအဲကျမရေးဝင်းဌာနအနေနဲ့ပြည်သူတွေအများဆုံးသိနေတာကကျမရေးဌာနကိုငွေတွေတစ်နှစ်တစ်နှစ်နဲ့ပညာရေးနဲ့ကျမရေးဌာနကိုငွေတွေအများကြီးပို့ပံ့ပိုးပေးတယ်လို့သိတယ်။ဒါပေမဲ့ကျမတို့ကခွဲခြားပြီးတော့ကြည့်တဲ့အခါမှာကျမရေးဌာနဆိုရင်အဆောက်အဦစောက်လုပ်တဲ့အပိုင်းတွေလားပစ္စည်းကရိယာအတွက်ကုန်ကြတဲ့အပိုင်းတွေလားဒါမှမဟုတ်ရင်စေပစ္စည်းဘောနောပြည်သူလူကိုထောက်ပံ့တဲ့စေပစ္စည်းအတွက်စေပစ္စည်းတွေဝယ်ရတဲ့အပိုင်းတွေမှာကုန်ကြစည်းလောင်းဆိုတော့ကျမတို့ကြည့်အထူးသဖြင့်တောင်ကြီးစေယုံဖွင့်ဖို့အတွက်ကိုအဲ့မှာဝယ်တဲ့ကားတွေကဟိုကားတွေအတွက်ဘတ်ဂျက်ကိုတောင်းထားတာအလွန်တရာမှများပြားနေတာတွေ့တယ်အဲ့တော့ဘတ်ဂျက်တစ်ခုကိုနိုင်ငံအတွက်ကိုချထားပေးလိုက်တဲ့အခါမှာဘယ်နေရာမှာအသုံးပြုတာလဲဆိုတာကအရေးကြီးပါတယ်အားသာဝင်ရင်ဌာနပြောပါအခုဆောက်ထားပြီးတဲ့ကုန်ကြတာဒီအားလုံးစည်ရင်မတင်ရသေးပါဘူးတဲ့စီကင်းကြီးဖြစ်နေလို့ပါတဲ့အဲ့အတွက်တောင်းရင်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဘာသာရေးစီမင်းစီကံနဲ့တော့မညီပါဘူး2008ဖွဲ့စည်းပုံပြင်ဆင်ရေးအကောင့်တဲဖော်မှုကော်မတီကိုတော့ဖေဖော်ဝါရီလ3ရက်နေ့မှာဖွဲ့စည်းခဲ့တာပါလွတ်တော်ရောက်နေကြတဲ့နိုင်ငံရေးပါတီတွေအားလုံးမှပါဝင်နေတဲ့အခုရထားတဲ့အရေးတွေရဲ့အကျိုးစားရဲ့အခုရည်ရွယ်တတ်မှတ်ထားတဲ့ဒီကော်မတီမှာ32ဦးနဲ့ဖွဲ့မယ်ဆိုတော့32ဦးထဲမှာပါမယ်အချိုးစားရခုသူအချိုးပြက်ကြည့်လိုက်တဲ့အခါမှာရလာတဲ့ဒီအချိုးစားပုံမှာမြူတည်ပြီးတော့ဓာတ်တမ၅တဲ့နေသွားလို့ရှိရင်မပေးဘူးဓာတ်တမ၅တဲ့ပို့ပြီးတော့ညလာလဲဆိုရင်ပေးတယ်ဆိုပြီးညပြီးတော့ညနှိုင်းပြီးတော့သူလှုပ်ထားတယ်ဆိုပြီးကြီးညာသွားတယ်ပါတီကိုစားပြုပြီးတော့ပါတီတိုင်းကပါစီရှင်တဲ့သဘောတော့တွေးရတယ်ဒါမဲ့ပြည်ထောင်စုလွတ်တော်က32ဦးမှ32ဦးဆိုတော့သူတို့ကဘာကြောင့်32ခုလောက်ထားလဲဗီဒင်းရေတရာအမြတ်များလောက်ထားသလားရှော့ပေးလိုက်ရင်လည်းရတာပဲပါတီတိုင်းတော့ပါတင်တာပေါ့ဒါမဲ့အခုသူတို့က32ရဲ့နောက်ပုံကိုဒီကနောက်ပါတီတွေကတော့အရန်ပေါ့လေဆွေးနွေးခွင့်တော့ရှိရဲ့မဲပေးခွင့်မရှိဘူးဆိုတော့အဲ့လိုလောက်ထားတယ်ဆိုတကယ်ဆိုမဲခွင့်ရမယ်ဆိုတဲ့ပုံစံမျိုးနဲ့အလွယ်တကူဖြတ်ပြီးတော့အင်အားကြီးတဲ့သူကနိုင်ရစားလုပ်မယ်ဆိုတဲ့စနစ်မျိုးဟာလည်းပဲဖြစ်တဲ့ကိစ္စတော့မဟုတ်ဘူးတော်ရဒီမှာဆိုရင်ဒီကော်မတီထဲမှာပါတာပါတာတကယ်တမ်းအားလုံးကညှိညိနိုင်နိုင်နဲ့အဲ့တကယ်အဖြစ်တည်ဆုံးပုံစံမျိုးတိုင်းအလုပ်တစ်ခုကိုအများအောင်ရအောင်လုပ်ပေးဖို့လိုတယ်အဲ့တော့မဲခွဲတဲ့ကိစ္စမျိုးနဲ့သာအမြဲတမ်းလုပ်နေမယ်ဆိုရင်တော့ဟိုအားကြီးတဲ့သူအနိုင်ယူဆိုတဲ့ပုံစံမျိုးဖြစ်နေမှာမျိုးတော့ရှောင်ရှားတယ်ဟုတ်နောက်တကယ်လို့ဒီကော်မတီမှာမဲနဲ့အများဆုံးဖြတ်ရမယ်ဆိုရင်တော့ကျွန်တော်တို့ကအများရှုံးမဲ့နေတာတော့ရှိတယ်ဘာလို့ဆိုတော့ကျန်ကရင်းက14ယောက်ရှိတယ်ကြာတက်က9ယောက်ရှိတယ်ကြာတက်က2ယောက်ပဲသူတို့ကိုထောက်ခံတယ်ဆိုတော့16နဲ့15ဆိုရင်ကျွန်တော်တို့ဘလို့မှအဲ့လိုအများဆန်တာဆိုတာအနေနဲ့တော့လိုလားချက်တွေရနိုင်မှာတော့မဟုတ်အမျိုးသားလွှတ်တော်ကနေပြင်ဆင်ချက်နဲ့ပြည်သူလွှတ်တော်ကိုပေးပို့လိုက်ပြည်သူလွှတ်တော်ကနေပြန်လည်ပြင်ဆင်ပြီးအမျိုးသားလွှတ်တော်ကိုပေးပို့လိုက်ဒီလိုဖြစ်နေတဲ့သတင်းမီဒီယာဥပဒေဂျန်မီဒီယာလောကိုပြီးခဲ့တဲ့တပတ်ကျော်ကလွှတ်တော်နှစ်ခုကြာကွဲလက်ချက်ကွာဟာကျင်20ခု21ချက်ရှိနေခဲ့ပါတယ်ဒီတစ်ပတ်မှာတော့လွတ်တော်တွေအတွင်းမှာကွဲလွဲချက်တစ်ချက်ပဲကြံတော့တာမို့မကြခင်သဘောတူညီမှုရဖို့နီးလာပါပြီငွေကြေးခွာချမှုဥပဒေကြမ်းနဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေကြမ်းတွေဟာလည်းဖေဖော်ဝါရီလ14ရက်မတိုင်ခင်အတည်ပြုပြဋ္ဌာန်းရမယ်လို့အမျိုးသားလွတ်တော်ဥက္ကဋ္ဌဦးခေအောင်မြင့်ကပြောကြားခဲ့ပါတယ်လာမယ့်ပညာသင်နှစ်မှာကျောင်းနေရဲ့သင်ရိုးကိုပြင်ဖို့ရှိနေတယ်လို့လည်းလွှတ်တော်အတွင်းမှာအစိုးရဘက်ကပြောခဲ့တာပါမကြခင်မှာလူရည်စီရင်ကောက်တော်မဲ့ကိစ္စအပေါ်မှာလည်းလွှတ်တော်ရောက်တိုင်းရင်းသားတွေရဲ့သဘောထားတွေပြောခဲ့တာလည်းရှိပါတယ်ဒီလမ်းမှာတကောင်ဆင်းရွေးကောက်ပွဲတိတ်မရှင်းဖြစ်တယ်ပြန်ဥမာလူမျိုးနာမည်ကိုကုတ်နံပါတ်နဲ့ရေးမယ်ဆိုတော့နောက်ဆုံးကြတော့ဘလို့ဖြစ်သွားနိုင်မလဲဆိုတော့ဒီလူမျိုးတွေရဲ့အမည်လူမျိုးတွေရဲ့အရေးအတွက်ကမှန်ကန်ကြီးမှမှန်ကန်ပါဆိုတော့ဒီဝန်ထမ်းတွေစေကောက်တဲ့လူတွေရေးချင်လို့ရေးသွားမယ်ဆိုတာကိုဒါဖြစ်သွားနိုင်တဲ့အခြေအနေရှိတယ်အခုတင်ဆက်ခဲ့တာတွေကတော့ဖေဖော်ဝါရီလ3ရက်ကနေ9ရက်အတွင်းပြီးခဲ့တဲ့တပတ်လွှတ်တော်မြင်ကွင်းတွေဖြစ်ပါတယ်နောက်သတင်းပတ်မှာလည်းဆက်လက်ပြီးတင်ဆက်ပေးပါဦးမယ်ခင်ဗျာကျွန်တော်မောင်တူပါ